ไทยเมียนมาเมื่อเนี่ยชิจิระเกมีเนี่ยมีอะไรเนี่ยจะมาชีเดไทยเมียนมีมาแล้วตัวรู้แล้วขันจูจูอินเนียบีซีเอสออกมาไทยเป็นวันเนี่ยมีมาจังวันเล่เล่ไปยามาวันเจ็ดสิงห์กว่าห้าร้อยสี่เนี่ยลูกดูมุกคนยามาพี่นั่นนี่ละวะตาจ๋อเนี่ยพี่นั่นวันเนี่ยวันเล่เล่ยามาแต่มาไม่รู้สิ่งยังเสียดพ่อเนี่ยอุ้ยช่วยพ่อกูแสดงจานนายเนี่ยลูกมีอะไรมีเนี่ยอุ้ยช่วยมุกกับพี่ว่าเลยนี่แบบนี้มาวันเล่ก็ได้ท
မမှန်တာတို့နော်ငွေမပြည့်တာတို့ဆိုရင်ဒီဆက်ရမြန်မာနိုင်ငံရဲတပ်ဖွဲ့ရှိတယ်တာဝန်ရဝန်ထမ်းတွေရှိတယ်အဲ့မှာကျွန်တော်တို့ကချက်ချင်းသတင်းပို့ပေးပါကျွန်တော်တို့ဒီဘက်တော်ကိုကျွန်တော်တို့ဒီပို့ပေါင်းဆောင်ပေးပါမယ်BCF ဆောင်မှာဘန်ငွေ 2380 ဘတ်ကိုမြန်မာငွေ 3000 နဲ့လဲလှယ်ပေးနေကြတာဖြစ်ပြီးမြရီမျိုးရင်းငွေလဲလှယ်ဈေးနှုန်းထက်ထိုင်းငွေဘတ်40ကျော်ကွာဟမှုရှိနေတာပါအဲ့လိုငွေဈေးနှုန်းနဲ့ငယ်ခွာထားရတာဟာဘန်ငွေဈေးမနှံ့ညပြောင်းလဲကွာဟမှုတွေရှိတာမျိုးရဲကနေလာရလောက်ကင်ရတာတွေကြောင့်ဖြစ်ပြီးရှုံးတဲ့နေ့တွေလည်းရှိတယ်လို့ငွေလဲလှယ်လုပ်ငန်းလောက်ကင်တွေကဆိုပါတယ်ဒါပြင်အဲ့ဒီနေရာမှာငွေလဲလုပ်ငန်းလောက်ကင်ဖို့တရားကြီးချက်အုပ်ချုပ်သူတွေကိုငွေကြေးပေးပြီးလုပ်နေရတယ်ဆိုတဲ့သတင်းတွေကလည်းမဟုတ်မှန်ဘူးလို့ပြောပါတယ်မျိုးရဲနဲ့ဒီမြောက်ရီအိုးလို့ပြောရအမှတ်နဲ့တရားနှစ်နဲ့ကဝေးတဲ့ခါကျတော့ငွေစည်းအတက်ကျရှိတယ်ကိုရဲ့အချိန်နိုင်ပိုင်းနဲ့ပဲပြောင်းတယ်အဲ့ဒီခါကျတော့20 30ခွာရတယ်ဘာဖြစ်လို့လဲညီမတို့ကမိုးချုံညနေမှာပြောင်းသွားလို့ရှင်ဈေးပြောင်းသွားတယ်အဲ့ဒီခါကျအမြင်မရှိတော့ဘူးလေပြီးတော့ခါကျတော့ငွေစည်း20 30ခွာပြီးတော့တိတိကျကျမှန်မှန်ကန်လဲပေးတယ်ထိုင်းပြည်မြန်မာလူသားတွေငွေလဲလွယ်ကူစေဖို့မြရီမြို့မှာရှိတဲ့ငွေလဲလဲသူတွေကိုတာဝန်ရှိသူတွေကမြရီနယ်စပ် BCF ဇုံတွေမှာနေရာပေးပြီးဈေးနှုန်းတစ်ခုတည်းသာတတ်မှတ်လဲလဲစေတာဖြစ်ပါတယ်အဲ့လိုလဲလှယ်ပေးရမှာမယိုးမသားလှုပ်လာတာတွေ့ရင်သူတို့ကိုယ်တိုင်တာဝန်ရှိသူတွေကိုပြောပြီးချက်ချင်းမောင်းထုတ်တယ်လို့ငွေလဲလှယ်လောက်ကင်သူတူကပြောပါတယ်ဒီဈေးနှုန်းဆိုတာလည်းဗျဟိုအပြင်မှာကြားနေတဲ့30ဘာညာအစိတ်ဆိုတာကျွန်တော်တို့ကကြောက်ဒီမှာလာလဲရတဲ့ပတ်စံငွေကြီးကကြောက်ကျွန်တော်တို့မှာပါတာဟိုဥပမာပေါ့30-40ပါခဲ့တယ်30-40ကုန်တော့ဆိုရင်ကျွန်တော်တို့ဒီအပြင်ကိုမထွက်နိုင်ဘူးအပြင်ကိုမထွက်နိုင်တဲ့အတွက်မြို့လေးအထိတွားလဲနေရလို့ဆိုရင်လည်းကြားတယ်ကြတဲ့ခါကျတော့ကျွန်တော်ဒီမှာတစ်ခါပြန်ပြီးပြားဆုံးပေးစားရတယ်အပြင်ဒီခြံအပြင်ကနေလာပြီးတော့ဟိုတိုင်ကနေကောက်ခိုင်းတဲ့တူတွေရှိရတယ်ပြားဆုံးပေးစားရတယ်အဲ့ဒီအတွက်ကျွန်တော်တို့မှလည်းမြက်လို့ဆိုရင်20အစိတ်ပဲဒါကတော့လူတိုင်းဒါဒီလိုလှုပ်ရှားကြတာပဲဒါပေမဲ့ကျွန်တော်တို့ကမမှန်ကန်ကန်လှုပ်ပေးတယ်ခီးတဲ့တွေကလည်းဒုက္ခရောက်ပြီးမှလာကြတယ်ကျွန်တော်တို့ဒုက္ခရောက်တဲ့တူပေါ့ပြန်ပြီးတော့နှစ်မွန်းအောင်လည်းမလုပ်ဘူးထိုင်းစိုးရကမြန်မာချွေးပြောင်းလို့သမားတွေပေါ်ခီးတော်လာမှုတွေဖြေလျှော့ပေးပြီးနောက်မေလ23ရက်နေ့မှစပြီးနေစဉ်ပြမျှလူရည်1000ကျော်ဝင်ရောက်နေတာပါမေလ29ရက်နေ့ထိ9ရက်အတွင်းလူရည်8000ကျော်ပြန်ဝင်လာပြီလဲဖြစ်ပါတယ်ပြန်လာတဲ့သူတွေများတာနဲ့အတူငွေလဲလှယ်သူတွေလည်းများပြားရှိနေပြီးနေစဉ်မြန်မာကျပ်ငွေ300ခန်းထိငွေလဲလှယ်မှုရှိနေပါတယ်ကျွန်တော်ထပ်ဝေအောင်ပါစီရသူငွေကသူ့ရှိမှာကိုရှိမှာကြီးတာကောင်း